ခုတစ်ခါကျွန်တော်တို့သွားကြမှာက LAMP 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 stack ပေါ့နော် lamp အတွဲလိုက်ပေါ့သူကဘာအတွက်လဲဆိုတော့ web server သို့မဟုတ် web application တွေအတွက်အသုံးများတဲ့ server ပေါ့နော်သူကဘယ်လိုလဲဆိုတော့ LAMP lamp မှာ L က Linux A က Apache web server M က MySQL MySQL database server ပေါ့နော် P က PHP web programming language တစ်မျိုးပေါ့နော်ဒါကိုကျွန်တော်တို့က lamp server လို့အလွယ်ခေါ်တာပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ Linux ကတော့သွင်းပြီးသွားပြီ Red Hat CentOS Fedora သို့မဟုတ် Ubuntu တစ်ခုခုပေါ့နော်ဒါကိုကျွန်တော်တို့သွင်းထားတယ်အဲ့တော့ကျွန်တော်တို့အရင်ဆုံး Apache web server ကို install လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်ကတရုပ်ပြတဲ့နေရာမှာ CentOS နဲ့တရုပ်ပြသွားမယ်တကယ်လို့ကိုက Ubuntu တို့ဘာလို့သုံးတာဆိုရင် Google မှာ procedure ရှိပြီးသား how to install Apache web server on Ubuntu ဆိုပြီးတော့ရိုက်ရှာလို့ရတယ်နော်အဲ့တော့အရင်ဆုံးကျွန်တော်က CentOS server လေးကို SSH နဲ့ဝင်လိုက်မယ် SSH ROT root at 192.168.5.101 must be 50145 okay Red Hat CentOS Fedora မှာဆိုရင် sham install httpd ဒါဆိုလို့ရှိရင် Apache web server ကိုတွင်းသွားလိမ့်မယ် Ubuntu မှာဆိုရင်တော့ apt-gd get install apache apache 2ပေါ့နော်ဒါမျိုးတွင်းတယ်အဲ့တော့အခုကျွန်တော်သိပြနေတာက CentOS ဖြစ်တဲ့အတွက်ဘာပဲသုံးမလဲဆိုတော့ sham install httpd ပြီးရင် enter ကိုလည်းရှင်းမြန်လို့ရှိရင်ခဏလေးနဲ့ပြီးမယ်ပေါ့နော် okay သွင်းပါလား yes or no မေးတယ် y လို့နှိပ် enter ခေါ်လိုက်စင်ပြေဘူးနော်တော့ပြန်သွင်းကြည့်မယ် connection ကြောင့်ဖြစ်SKM biscuit minus BROKEN program ကျွန်တော်ယူထားတဲ့ internet connection ကြောင့်နော် CLERP ဒီခါများလို့ရှိရင်မရဘူးနော်အော်ကြည့်မယ်ဆိုရင် CLEAN clean ALL ပြန်သွင်းကြည့်မယ်ဒီခါများရင်တော့ကျွန်တော် internet connection ကိုဆင့်ကပ်ပြောင်းပြီးတော့သုံးကြည့်မယ်ပေါ့နော် MPD နဲ့အဆင်ပြေရင် Oridu နဲ့အဆင်ပြေရင် Telenor နဲ့အဆင်ပြေမိုင်တဲ့ operator ပြောင်းပြီးတော့သုံးကြည့်မယ်ပေါ့နော်ဒါမျိုးဖြစ်တတ်တယ်Shan clean all ကိုကျွန်တော်အခုသုံးလိုက်တယ်เนาะဆိုတော့ Shan install http အဆင်ပြေတဲ့အချိန်မှာကျွန်တော် Shan clean all ကိုသုံးတယ်ပြီးတော့မှ Shan install httpd ဆိုပြီးပြန်သွင်းတယ်ပေါ့နော်ဝိုင်လို့နှိပ်မယ် enter ခေါက်မယ်
okay စင်ပြေပါစေနော်ဆူတောင်းနေရတယ်စင်ပြေတယ်နော်โอเค complete ဖြစ်သွားပြီအဆင်ပြေသွားပြီ CLE ရ clear အဲ့တော့ service ကို web server service ကို start လုပ်မယ် SYSTEMCTL ဟော SSH ROD root at 192.168.5.101 minus B သေး50145ဒါ server IP ကို server IP ကိုထည့်ရမှာเนาะကျွန်တော်လည်းအတူချင်းမှတူမယ်ဘယ်ကဟန်သွားလို့တစ်ထပ်ဝင်လိုက်တယ်clear အဲ့တော့ Apache web service ကို start လုပ်မယ် SYSTEMCTL START start HTTPT ပြီးရင်ဆက်ပိတ်လိုက်ပြီးပြန်ဖွင့်တဲ့အချိန်မှာလည်း run နေအောင် SYSTEMCTL enable HTTPT ပြီးရင်သူ့ရဲ့အချိန်တွေ run နေတာမ run နေဘူးလားကိုကျွန်တော်တို့ကြည့်မယ် SYSTEMCTL status HTTPT ဒါဆိုရင် active running လို့ပြနေရနော်အဲဆိုရင်ပြန်ထွက်မယ် U နှိပ်မယ် quit CLE ရ clear ဒါဆိုရင်ကျွန်တော်တို့ Apache web server ကိုတွင်းပြီးသွားပြီပေါ့နော်သူ့ရဲ့ website တွေ web application တွေထားတဲ့ default directory ကဘယ်နေရာလဲဆိုတော့ ls-ld နဲ့ကြည့်လိုက်မယ်ပြင်မတာတွေ forward slash အောက်က var အောက်က www အောက်မှာ html ဆိုပြီးရှိတယ်ဒီထဲမှာထားတာပေါ့နော်ဒီ directory လေးက Apache web server ကိုတွင်းလိုက်မှပေါ်လာတာပေါ့နော်အရင်ကမရှိအဲ့ထဲမှာကျွန်တော်တို့ website တွေ web application တွေရဲ့ source code တွေ file တွေကိုထားတယ်ပေါ့နော်ဒါ default ပေါ့နော်မူလနေရာအဲ့နေရာမှာမထားချင်လို့ကိုယ်စိတ်ကြိုက်တခြားနေရာမှာပြောင်းပြီးထားမယ်ဆိုရင်လည်းထားလို့ရတယ်ပေါ့နော်ဒီ Apache web server ရဲ့ config file ကဘယ်နေရာမှာရှိလဲဆိုတော့ ls-l ပြင်မ directory forward slash အောက်က etc အောက်က httpd အောက်က httpd sorry conf အောက်က httpd.conf ဒီမှာရှိတယ်နော်ဒီလမ်းကြောင်းအောက်ထဲမှာရှိတယ် httpd.conf ဆိုတဲ့ file အမည်နဲ့ပေါ့နော်သူထဲမှာဘာရှိတယ်ဆိုရင် less နဲ့ဖွင့်ကြည့်တယ်မယ် process etc အောက်က httpd အောက်က conf အောက်က httpd.conf web server နဲ့ဆိုင်တဲ့ config file တွေရှိတယ်ပေါ့နော် web server ရဲ့ port number သည် 80 ပေါ့နော်80 port 80မှာအလုပ်လုပ်တယ်ပြီးရင်သူနဲ့ပတ်သက်တဲ့ user name က Apache group name ကလည်း Apache ပေါ့နော်ဒါဆိုရင်စောစောကျွန်တော်တို့ပြောတဲ့ var အောက်က www အဲ့အောက်မှာ website နဲ့ဆိုင်တဲ့ web application နဲ့ဆိုင်တဲ့ code တွေကိုထားတယ်ပေါ့နော်ဒီလမ်းကြောင်းတွေအောက်မှာအဲ့ website code တွေ web application အတွက် code တွေထားတဲ့နေရာကိုဘာလို့ခေါ်လဲဆိုတော့သူ့ကို document root လို့ခေါ်တယ်ဒီ directory ကို var အောက်က www အောက်က html ကို document root လို့ခေါ်တယ်ပေါ့နော်ဒီလိုကျွန်တော်တို့ SE Linux တို့ဘာလို့မှာကျွန်တော်တို့တွေ HTTPD ကို custom directory နဲ့ထားခဲ့တယ်အဲ့အချိန်မှာဒီ document root ကိုကျွန်တော်တို့ပြောင်းလိုက်တယ်ကိုယ်စိတ်ကြိုက်သတ်မှတ်လိုက်တယ်ပေါ့နော်ဥပမာ
forward slash အောက်က www အောက်က custom html ဆိုဒါမျိုးတွေကိုစိတ်ကြိုက်သတ်မှတ်လိုက်လို့ရှိရင်ဒီဟာတွေကို default အတိုင်းဒီအတိုင်းပြန်ပြောင်းပေးရမယ်ပေါ့နော် Asylins မှာတော့ကျွန်တော်တို့စမ်းခဲ့တာရှိရင် document root ကိုပြောင်းခဲ့တာရှိရင်ပေါ့နော်ဒီတိုင်းပြန်ပြောင်းပေးရမယ် document root ပြီးရင်ဒီ directory ကိုလည်းဒီတိုင်းလေးပြန်ပြောင်းပေးရမယ်ပြီးရင်ဒီ directory ဆိုတဲ့ဟာကိုလည်းဒီတိုင်းလေးပြန်ထားပေးရမယ်ပေါ့နော်ဒီ3နေရာအောင်အဲ့တော့ပြန်ထွက်မယ် Q key ကိုနှိပ်မယ် quit အဲ့တော့ Apache web server installation ကိုပြုတ်ပြတဲ့ video ကိုဒီလောက်နဲ့ပဲကျွန်တော်တခန်းပြစီเนาะနောက်တစ်ခန်းကြလို့ရှိရင် lamp ဆိုတဲ့အတွက်နောက်တစ်ခန်းကြရင် m ပေါ့เนาะ MySQL database ကိုကျွန်တော်တို့တွင်းတာကိုဆက်ပြီးပြုတ်ပြပေးပါမယ်เนาะအားလုံးအဆင်ပြေကြပါစေ